မင်္ဂလာပါရှင် TV ရန်ကုန်တိုင်းရဲ့ပြည်တွင်းသတင်းပုဒ်ကိုတင်ဆက်ပေးပါမယ်။တင်ဆက်ပေးခြင်းနဲ့သတင်းခေါင်းစဉ်ကတော့ရန်ကုန်တိုင်းအတွင်းကတထေကျွန်းကိုအားလက်ရက်တွင်တွားရောက်သူများနေဆိုတဲ့သတင်းဖြစ်ပါရဲ့ရှင်။ရန်ကုန်မန္တလေးမြန်လန်းခုနှစ်မိုင်6ဖာလုံးမှာဖွင့်ထားတဲ့တထေကျွန်းပန်းဖြေစခန်းကိုတွားရောက်လည်ပတ်သူတွေများနေတယ်လို့သိရပါတယ်။အမြန်လမ်းပေါ်ကဧက20ကျော်အကျယ်ရှိတဲ့တထေကျွန်းကိုလာရောက်လည်ပတ်သူတွေဟာအလုတ်ပရက်တွေမှာဆိုရင်လူ800ကျော်900လောက်ထိလာရောက်ကြတယ်လို့တထေကျွန်းအပန်းဖြေစခန်းရဲ့အုပ်ချုပ်ရေးတာဝန်ရှိသူကိုမင်းက YMG ကိုအခုလိုပြောပြပါတယ်။ဒီတင်းနေဆိုလည်းကျောင်းဒီမှာရှိတဲ့20တဲအလုံးအပြည့်ပေါ့နော်။အဲတထေသေးတွေလည်းအပြည့်။ဒီတင်းနေဆိုရင်တော့ကျွန်တော်ဒီမှာလူကြီးအနည်းဆုံး800နဲ့900 800လောက်ထိဝင်နေပေါ့ဗျ။ဟုတ်တယ်ကျွန်တော်ဈာရက်ကတော့သိမလာဘူး။ဒီမဲ့စနေတနေ့နေ့ကျတော့ကျွန်တော်လောလောဆယ်ကဟို entrance fee လည်းမကောက်ထားဘူးလေဝင်ကြီးအခမဲ့ဆိုတဲ့ခါကျတော့ဟိုဒီ free ticket မှာလာထိုင်ပြီးတော့မှ free ticket လည်းဆိုတာဟိုဘာမှဟို charge ဒီ charge ပေးကြမလို့ဘူးနားနေဆောင်နေရာတော့ပေးကြမလို့ဘူးဒါပေမဲ့တွားရမြခင်တိကြီးပေါ်မှာကျတော့ table လေးတွေထားလာတယ်ပေါ့နော်အဲ့ table လေးတွေမှာလည်းလာကြတယ်ပြီးတော့အပင်ကြီးကအပင်ကြီးကြီးတွေရှိတယ်အဲ့ပင်ကြီးကြီးတွေအောက်မှာလည်းဖြားလေးတွေခင်းပြီးတော့ထိုင်ရတယ်ပေါ့နော်ဒီသာသူလိုက်ဆိုတဲ့ခါကျတော့ဒီခုရှိဟိုရှိလိုက်မယ်ဆိုတော့စနေတနေ့ငယ်ဆို900လောက်ကြီးလာကြတယ်ဒီမှန်တာမဲ့ area တွေအတွက်ကျွန်တော် package တွေစေတာရှိတယ် company လိုက်ဒါမှမဟုတ်ရင်အဲဒါဆိုလည်းအဖွဲ့လိုက်လာကြမယ်လူရောက်40 50လာမယ်ဆိုရင်ကျွန်တော်ဘက်ကနေပြီးတော့ package တွေစီစဉ်ထားတာရှိရတာအဲဒါကျတော့ဟိုပြောက်ကို2000 grand လုံးနဲ့ပေါ့နော်နားနေဆောင်ပါမယ်နားနဲ့စားပါတယ်နေနေကြပါတယ်အဲညနေကျတော့ high tea ပေါ့နော် high tea ချိန်မှာဒီ time ပေါ့ဒီ time မှာလုံးမဲ့ snack လေးတွေနဲ့ coffee tea လေး juice လေးနဲ့ပါတယ်ဒီပိုင်းစစတော့တော်တော်ကြွကြွအီးကိုလည်းတော်လို့ရမယ်ကနူးခရက်လေးလည်းတော်လို့ရမယ်အဲ့ဒါလေးအားလုံး package တွေမှာအပါဝင်ပေါ့နော်အပြီးစီကိုကျက်ကို2000 grand နဲ့အဲ့လို package လေးတွေကျတော့ဒီမှာစီစဉ်ထားရတယ်အဲ့ဒီမှာအိနာရီချိုးကန်ပါတယ်နှစ်ထပ်နားနေဆောင်တစ်ထပ်နားနေဆောင်လေးထည့်သွင်းတိစောက်ထားပါတယ်ပြီးတော့အခမဲ့ကစားခွင့်ရှိတဲ့အပြင်အခုလိုမိုးရသည့်အတွက်မိုးလုံလေလုံနားနေဆောင်တွေလည်းထည့်သွင်းတိစောက်ထားတာကြောင့်အေးအေးဆစ်ဆစ်အနားယူအပန်းဖြေဖို့မိသားစုလိုက်အစုအဖွဲ့လိုက်လာရောက်တဲ့သူတွေများနေရပါတထဲကျွန်းကိုဝင်ကြီးအခမဲ့ဖြစ်တာကြောင့်တွားရောက်သူတွေများနေတာဖြစ်ပြီးအပန်းဖြေသူတွေအတွက်ကနုကရက်လှေလောခတ်ပြီးတော့အပန်းဖြေနိုင်အောင်ထိစီစဉ်ပေးထားတာကြောင့်လာရောက်သူပိုများတာဖြစ်တယ်လို့လည်းသိရပါတယ်ရှင်